ွေမူရင်စေဝါနဲ့ဝေးကွာပြီးအကောင်းဆုံးလူငယ်တွေဖြစ်လာဖို့စာတင်ကျောင်းတွေမှာဘောလုံးအားကစားကိုနိုင်ငံတော်ပိုင်းကနေပံ့ပိုးပေးဖို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌကပြောဆိုလိုက်ပါတယ်။စုစုတွဲသတင်းပေးပို့ထားပါတယ်ရှင်။ကျောင်းသားတွေအရှင်ချင်းပူပေါင်းဆောင်ရွက်တက်တဲ့စိတ်ရှိလာကမူရင်စေဝါနဲ့ဝေးကော်ပြီးအကောင်းဆုံးလူငယ်တွေဖြစ်လာဖို့အတွက်ငွေအကုန်ကျနေတဲ့ဘောလုံးအားကစားကိုစာတင်ကျောင်းတွေမှာနိုင်ငံတော်ပိုင်းကနေပံ့ပိုးပေးဖို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစောစောကတောင်းဆိုလိုက်ပါတယ်။ဩဂုတ်လ10ရက်နေ့ကနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့အတူ COVID-19 ကာလမှာဘောလုံးပွဲတွေပြန်လည်ကျင်းပနိုင်ရေးနဲ့ပတ်သက်ပြီးအွန်လိုင်းဆွေးနွေးပွဲမှာပြောဆိုလိုက်တာပါ။အဲ့ကျွန်တော်နေနေရတော့ကြောင်းနေမှာပေါ့နော်စွစွစီစီနဲ့နေတတ်တဲ့စိတ်နဲ့ပူပေါင်းဆောင်ရွက်ခြင်းနဲ့စိတ်မွေးစေဝါနဲ့ဝေးကွာပြီးတော့အကောင်းဆုံးလူငယ်တွေဖြစ်လာဖို့ဆိုတော့ကျွန်တော်ကတော့ဘောလုံးအားကစားကိုပေါ့နော်ကိုကြစီလည်းမေးကျွန်တော်တို့ဟိုမင်းကုန်းပြောတော့ပါပါတယ်ကိုကြစီလည်းတတ်တာဆုံးနဲ့ဘောလုံးတစ်လုံးဆိုလူ20လောက်ဝိုင်းကန်လို့ရတယ်ဆိုတာမျိုးအဲ့လိုကျွန်တော်တို့ကလည်းကန်လို့ရတယ်တခြားအားကစားနဲ့မတူပါဘူးအဲ့တော့ကျွန်တော်နေနေရတော့ဒီဘောလုံးအားကစားရဲ့ပေါ့နော်တိုးတဲ့တိုးတဲ့ကြောင်းနောက်ပြီးတော့လူငယ်တွေအားကစားလုပ်ဖို့အဲ့တော့ကျွန်တော်နိုင်ငံတော်ဘက်ကပံ့ပိုးမှုဆိုတဲ့အပိုင်းလေးကိုတအားတို့မြစ်တဲ့ခံပါတယ်စာတင်ကျောင်းတွေကနေစပြီးအားကစားကိုအားပေးဖို့လိုတယ်လို့စာတင်ကျောင်းတွေမှာလည်းဘောလုံးခွင့်တွေရှိအောင်လှူဆောင်ပေးဖို့လိုတယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။လက်တလောမှာတော့အခြေခံပညာစာတင်ကျောင်းတွေမှာဘောလုံးအားကစားပြိုင်ပွဲတွေကျင်းပနေတယ်လို့တိုင်းနဲ့ပြည်နယ်အလိုက်ကျောင်းသားကျောင်းသူတွေအတွက်တက်တန်အလိုက်ပြိုင်ပွဲတွေကိုကျင်းပပေးနေတာဖြစ်ပါတယ်။ဘောလုံးအဖွဲ့ချုပ်အနေနဲ့ပညာရေးဝန်ကြီးဌာနနဲ့ညှိနှိုင်းပြီးတော့တက်တန်အလိုက် Football for the School ကျောင်းပြိုင်ပွဲတွေလှူဆောင်ဖို့ကြိုးစားနေတာပါ။COVID-19 ကာလပြီးကျောင်းအကစားပြိုင်ပွဲတွေကိုကျင်းပဖို့စီစဉ်တော်မူလို့ဒေါက်တာသက်ခိုင်ဝင်းကဆိုပါတယ်။ဥစောစောပြောတဲ့ကျွန်တော်တို့ဒီကျောင်းနေရာနေပြီးတော့စပြီးတော့အားစားပြိုင်ပွဲတွေလုပ်ဖို့လဲကျွန်တော်တို့ကျန်းမာရေးနဲ့အားစားဝန်ကြီးဌာနကစီစဉ်ထားတာတွေရှိပါတယ်။ဒီ COVID ကာလပြီးသွားတဲ့ပြီးခဲ့တဲ့အချိန်ကြရင်တော့ကျွန်တော်တို့ဒီရခင်ရလိုပဲဒီအားစားကျောင်းအကစားပြိုင်ပွဲတွေကျွန်တော်တို့ပြန်လဲကျင်းပဖို့လဲစီစဉ်ပါမှာ။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်နဲ့အတူစကဝိုင်းဆွေးနွေးပွဲမှာကျမရင်းနဲ့အကစားဝင်ကြီးဌာနအမြင့်တွင်အတွင်းဝင်ဒေါက်တာသက်ခိုင်ဝင်းမြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဥက္ကဋ္ဌဦးစောစောနဲ့မြန်မာလက်ရေးစင်ကိုသမားဦးတီဟစေသူတို့ကပါဝင်ဆွေးနွေးခဲ့တာပါကျမကတော့စုစုသွေးပါ